တန်ဖိုးထားပြီးတော့အတိတ်ကိုသာလိုချင်နေကြတာအဲ့တော့လူတွေရဲ့လောဘဆိုတာယတ္တမုစ္စာအတန်ခဲလောဘရှိနေပြီဆိုလို့ရှိရင်နောက်ကလိုက်လာတာတော့ဒေါသပဲဘာဖြစ်လို့လဲဆိုလို့ရှိရင်လိုချင်တာရရင်တော့ကျင့်တတ်နေတာပေါ့မရရင်ဒေါသဖြစ်တာပေါ့အဲ့တော့လောဘဖြစ်နေလို့ဒေါသကလည်းနောက်ကပါနေတာဒါထင်ရှားတာနှစ်ခုပဲပြောကျန်တာတွေကလည်းရှင်ပြိုင်မှုကိုအကြောင်းပြုပြီးတော့မာနတွေတက်ကြတယ်အဲ့တော့စိတ်ကိုပူလောင်စေတတ်တဲ့ကိလေသာတွေကစိတ်အစဉ်ကိုလွှမ်းမိုးထားတာဖြစ်သောကြောင့်လောကလူတွေကစိတ်ချမ်းသာလိုက်တာလို့ပြောပေမဲ့လို့တကယ်ပြည့်ပြည့်ဝဝစိတ်ချမ်းသာမှုမျိုးမဟုတ်ဘူးဆိုတာနားလည်ကြရမှာပေါ့မြတ်စွာဘုရားတရားတော်အရဆိုရင်တကယ်ကျမ်းမာဖို့ဆိုတာစိတ်ချမ်းသာမှကျမ်းမာနိုင်တယ်ဒါမို့စိတ်ချမ်းသာမှကိုကျမ်းမာအဲ့တော့စိတ်ချမ်းသာအောင်စိတ်ကိုပြုပြင်ပေးခြင်းဖြင့်ကိုယ်ကာယကျမ်းမာမှုကိုရရှိနိုင်တယ်အဲ့လိုကျမ်းမာမှုရသွားတဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားလက်ထက်ကလည်းရှိတာပဲပေါ့သို့တော့ခန္ဓာကိုယ်ကြီးရဲ့သဘာဝကတော့ကျမ်းမာတယ်ဆိုတာလည်းပဲတခဏပဲဖြစ်မှာပဲဘာဖြစ်လို့လဲဆိုတော့ဘဝဆိုတာကိုကတခဏပဲရှိတာထာဝရမြဲတဲ့အရာမဟုတ်သည့်အတွက်ကြောင့်မမြဲတာကိုမြဲအောင်လုပ်လို့လည်းမရဘူးဆင်းရဲတတ်တဲ့သဘာဝကိုလည်းပဲချမ်းသာအောင်လုပ်လို့မရဘူးကိုမပိုင်တဲ့သဘာဝကိုပိုင်အောင်လုပ်လို့လည်းမရဘူးပေါ့သို့တော်လည်းမိမိစိတ်ကလေးကိုချမ်းသာအောင်ထားနိုင်တဲ့နည်းစနစ်တွေကတော့မြတ်စွာဘုရားခင်ကိုရမြတ်ဟောထားလို့အလုံးသိရှိနေကြထိုနည်းအတိုင်းကြကြကြုတ်ကိုအထုတ်လို့ရှိရင်ရုပ်ခန္ဓာကိုယ်ကြီးဘယ်လိုပဲဖြစ်ဖြစ်စိတ်ချမ်းသာမှုကိုရရှိနိုင်တယ်လို့ယန္တာပုဂ္ဂိုလ်တွေကြတော့မြည်သည့်အခြေအနေမျိုးနဲ့ပဲဆုံတွေ့ရရုပ်ခန္ဓာကိုယ်ကြီးမြည်သည့်အခြေအနေမျိုးပဲရောက်စိတ်ဟာဖောက်ပြန်ခြင်းမရှိတော့ကိလေသာဆိုတဲ့ပူလောင်မှုတွေကင်းသည့်အတွက်ကြောင့်စိတ်အိမ်ငြိမ်းချမ်းမှုတော့အမြဲတမ်းရှိတယ်အတော်အသင့်စိတ်ချမ်းသာအောင်ကြိုးစားနိုင်လို့ရှိရင်လူကျမ်းမာဖို့ရသောအပြင်လောကလူတွေဟာကျမ်းမာရေးချို့တက်လာပြီဆိုလို့ရှိရင်စိတ်ဓာတ်တွေကပါပိုကျဆင်းလာတတ်တယ်ဟုတ်အဲ့ဒါလို့စိတ်ဓာတ်တွေကျဆင်းလာလို့ရှိရင်ယောဂါကလည်းပိုပြီးတော့လွှမ်းမိုးလာတတ်တယ်သို့တော့စိတ်ကိုဘယ်လောက်ချမ်းသာအောင်ထားကာယကျမ်းမာမှုဆိုတာတော့ထာဝရမရနိုင်ဘူးပေါ့မမြဲတဲ့သဘာဝထာဝရမရနိုင်ဘုန်းကြီးတို့တွေစဉ်းစားရမှာခန္ဓာကိုယ်ကြီးရထားလို့ကံကြောင့်မကျမ်းမာဘူးဆိုရင်ကံပြင်ပေးရုံမှတပါးတခြားမရှိဘူးဥရုကြောင့်မကျမ်းမာဘူးဆိုရင်ဥရုကိုပြင်ပေးရမယ်အာဟာရကြောင့်မကျမ်းမာဘူးဆိုရင်အာဟာရပြင်ပေးရအရေးကြီးဆုံးပြင်ဆင်ပေးရမှာကတော့စိတ်ပဲလို့ကိုယ်စိတ်ကိုပြင်နိုင်ပြီဆိုလို့ရှိရင်စိတ်ကျမ်းမာမှုရသွားတဲ့ပုဂ္ဂိုလ်ဟာခန္ဓာကိုယ်ကြီးဘယ်လိုပဲမကျမ်းမာစီဖြစ်စေစိတ်ကျမ်းမာမှုရ